ပန်းနေမြို့နားမှာဖွင့်လှစ်ထားတဲ့ဆရာတော်ဦးဥဒမတာရာရဲ့တရားရိပ်သာနဲ့မထမ်းမကန်မှာစေတနာရွာကိုပြီးခဲ့တဲ့2012ခုနှစ်လောက်ကစတည်ထောင်ခဲ့ပြီးအနေနဲ့အရက်ရက်ကအိုးမဲ့အိမ်မဲ့ဒုက္ခရောက်နေသူတွေကိုမြေခွက်ပေးပြီးအခမဲ့နေထိုင်ခွင့်ပြုထားပါတယ်။အဲ့ဒီရွာကအခြေခံပညာသင်ကျောင်းမှာကျောင်းဆရာဆရာမ30ကျော်ရှိပြီးကျောင်းသားကျောင်းသူ600ကျော်လောက်ရှိပါတယ်။အဲ့ဒီကျောင်းကဆရာဆရာမ30ကျော်ဟာစေနာဝန်ထမ်းတွေဖြစ်ပါတယ်။မြေယာတီစပြီးတော့ဒီမှာသင်ကြားတော့ပေါ့နော်။ကျမတို့တွေကဆရာဆရာမတွေလည်းမလိုလောက်သေးတဲ့ခါကျတော့ရက်ပေါက်ကိုအနေပြီးတော့လာပြီးကူညီတောင်းတဲ့တကြောင်လာပြီးတော့ပြည်ပြီးတော့လာပြီးတော့ဟာပြရတာပေါ့။ကျမတို့ရဲ့အညာရည်ချင်းနဲ့လည်းလာပြီးတော့သင်ကြားပေးတယ်။သူတို့ရဲ့နေပုံဒီဇိုင်းမျိုးစားပုံရောတချို့တွေကြတော့တော်တော်ကြီးအခက်အခဲဖြစ်တဲ့ကလေးတွေရှိတယ်ပေါ့နော်အခက်အခဲဖြစ်တဲ့ကလေးတွေကြတော့ကျမတို့အနေနဲ့ဟိုတက်နိုင်တဲ့လောက်တော့ကုညီတာပေါ့ဇက်ကွာရဲ့ဟိုဘယ်လိုမလဲထပ်ပိုင်းရမသိတဲ့ကလေးတွေဟာကြီးရှိတယ်လေအများကြီးပေါ့နော်ကျမတို့အနေနဲ့တော့အများကြီးကိုသူတို့ကုညီထောက်ပံ့ချင်တာတော့တပုံကြီးရှိတယ်စေနာရွာကိုစတင်တီထောင်ဖြစ်ခဲ့တာကတော့ဆရာတော်ဦးဥဒမတာရာရဲ့ရိပ်သာမှာလာရောက်ခုံလုံးကြတဲ့မိသားစု80လောက်ကိုနေရာချပေးဖို့အတွက်စီစဉ်ရာကနေတဖြည်းဖြည်းလူကြီးများလာတာအခုဆိုရင်တပေါင်းကျော်ရှိလာနေတာပါရွာစတီကလေးကစာတင်ကြောင်းဈေးယုံဈေးစတာတွေကိုပါဆရာတော်ကထည့်သွင်းစဉ်းစားပြီးမြေနေရာစီစဉ်ပေးခဲ့တာဖြစ်ပါတယ်ဒီကုန်းတော့ရိတ်တာဆိုတာကျွန်တော်မိသားစုလိုက်တယ်ဆိုရင်အဆင်မပြေဘူးပေါ့အဲ့ဒါနဲ့ဟိုလူလွတ်တယ်ပေါ့မိသားစုလာရင်တော့မှခွဲနေပေါ့အမျိုးသားအမျိုးသားဆောင်အမျိုးသမီးအမျိုးသမီးဆောင်နေပေါ့အဲ့လိုမျိုးနေကြရတာပေါ့အဲနောက်ပိုင်းကျတော့ဟိုဒုက္ခရောက်တဲ့လူတွေမြေနေဖို့အခက်အခဲပေါ့အိမ်ငါးကအခက်အခဲတွေပေါ့အဲ့ဒါတွေတက်လာတဲ့အခါမှာမှမိသားစုတွေကိုလိုက်ကိုကူညီတဲ့ပေါ့လေအစာပိုင်းတော့နေဖို့လေပဲနေရာပေးကိုယ့်အကူဆောင်အဲ့ထက်မှမဆောင်နိုင်လို့ဟိုဒီကအလူရှင်နေနဲ့ဝိုင်းပြီးတော့မှဆောက်ပေးရတာဝေါ်ဘီရှင်ကလည်းလာပြီးဆောက်ပေးတာမျိုးလေးတွေပေါ့တဲလေးတွေထိုးတာပေါ့လေအဲ့ဒီအပြင်မှာမှလူများလာတော့မှဥစဉ်တော့နေဖို့ရှိပေမဲ့စားဖို့လည်းအဆင်ပြေမှဆိုရင်အဲ့ဒါဈေးစလို့တာအဲ့နောက်ပြီးတော့မှဓမာယုံဆောက်တယ်အဲ့ဒီမှာစာတင်ရောက်မှာအားချင်းပေါ့ခုတနစ်နဲ့ကိုလာပိုင်းလောက်အတွင်းမှာပဲနေတဲ့လူကအရန်များလာတယ်ဒါပေမဲ့တစ်ဖက်ကလည်းဥစဉ်တော့အဆင်ပြေအောင်စီစဉ်ပေးတာပေါ့သူတို့တက်ကိုအားကစားခွင့်ခြံထားပေးတယ်ကျောင်းဆောင်မဲ့နေရာခြံထားပေးတယ်အဲဒီလိုမျိုးပါစီမံတာငကိုတဲဟောပါဘာဆိုတော့ဟိုလူကအစာပိုင်းမှာတော့အဲ့ဒါတွေမပါအောင်နောက်ပိုင်းဒုက္ခရောက်တဲ့လူတွေကစုပြုံပြီးဝင်လာပြီဆိုတဲ့အခါကျတော့အာဒီတိုင်းဆိုတော့မဖြစ်ဘူးလူတလောက်များတာကိုဘေးနာစာတင်ကျောင်းတွေမှာသူတို့လည်းကျောင်းကလည်းနေရာလည်းအဆင်နဲ့ရှိမှာမဟုတ်ဘူးအဲ့တော့ကျောင်းမှာဆောင်းမှဖြစ်မယ်အဲ့တော့ဆေးရုံမှာဆောင်းမှဖြစ်မယ်ပေါ့နောက်စာတင်တိုက်တွေရောပေါ့လေနောက်အသက်မွေးပညာသင်တန်းတွေပေါ့နောက်အားကစားပိုင်းတွေရောပေါ့လေအဲ့ဒါတွေကလည်းဟိုလုံမှဖြစ်မယ်ဆိုပြီးတော့မှအဲ့ဒီအတွက်တွေပါနောက်ပိုင်းကျတော့လေက20ကျော်စလုံးကိုအဲ့ဒီအတွက်သုံးမယ်ဆိုပြီးတော့မှဆုံးဖြတ်လိုက်တာပေါ့ဆရာတော်ရဲ့အချိန်ဝါနဲ့လှူဒန်းသူတွေရှိပေမဲ့အဲ့ဒီကြောင့်မှပညာသင်နေကြတဲ့ကလေးတွေကိုဒီထက်ပိုပြီးပြည့်စုံစေခြင်းနဲ့လို့တင် जा ပေးနေတဲ့ဆရာမဒေါခင်မြောင်ဝင်းကပြောပါတယ်ဇာတင် जा ပြစ်တာကတော့ဒီအကြောင်းကြီးကဆက်ဆပြီးတော့ဒီမဲ15ပြည့်ရက်ွက်ကိုစားတီထောင်လိုက်တဲ့အခါမှာဒီဥစ္စာတွေကိုကြောင်းသားတွေကမပြေလည်တဲ့လူရှိတယ်လို့ပြေလည်တဲ့လူတွေရှိတော့လေမပြေလည်တဲ့လူများတဲ့အခါကျဆရာတော်ကကြောင်းကိုစားပြီးတော့ဖွင့်မယ်လို့ရည်ရွယ်လိုက်တဲ့အခါကျတော့ကျွန်တော်တို့ကဘယ်လိုခေါ်မလဲစေတနာဝန်ထမ်းလေးတွေပေါ့လေအဲစေတနာဝန်ထမ်းလေးတွေအဖြစ်မရှိတဲ့ကလေးတွေကိုစေတနာဝန်ထမ်းအဖြစ်သင်ပေးရခြင်းပေါ့ဖြစ်တာပေါ့ကျွန်တော်တို့ကအရင်တော့ပြည်ညာရေးဝန်ကြီးဌာနကိုဝန်လုပ်ဖူးတယ်ဒါပေမဲ့ထွက်ပြီးတော့သူရှင်ဗာညာတင်ပြီးတော့ပေါ့လေအခုကြမှာနားယူလိုက်တာပေါ့အခုကြမှာတခါပြန်ပြီးတည့်ရတဲ့ခါမှာဒီကြောင်းကိုစပြီးတော့နောက်ထပ်တက်ထိတောင်းတဲ့အခါကျတော့မှဆရာတော်ကိုဒီကလေးတွေအတွက်ကောနေကူမရှိတဲ့ကလေးတွေဗာညာပေါ့လေအဲ့ကလေးတွေအတွက်တွေကိုကျွန်တော်တို့ကအနစ်နာခံပြီးတော့စပြီးတော့ဝင်ပြီးတော့ဟိုပညာဒါနပေးတဲ့သဘောပေါ့။ခွာချတာတော့ဒီလိုပေါ့ဒီကကလေးတွေကတော့ခုကဆရာတော်ကြီးအဆက်အသွယ်နဲ့အကုန်လုံးပဲလှူတော့တန်းတော့လေသူကဒီသူတို့ကမရှိတဲ့ကလေးဆိုလှူတဲ့တန်းတယ်လေ။လားလှူတဲ့တန်းတဲ့အခါကျတော့ကျွန်တော်တို့ဝန်တာမိရပေါ့ဟိုအကြောင်းကဒီစေဟိုအတန်းအကြောင်းကြီးတွေဆိုလို့ရှိရင်ဆိုရတန်းအကြောင်းတွေကကလေးတွေဆိုလို့ရှိရင်တော့တိတိဆိုင်ရင်တော့ကျွန်တော်တို့ဒီကကလေးတွေဒီလိုနှိမ့်ကြတဲ့အတွက်အကုန်လုံးအလှရှင်တွေပါတယ်လာတယ်လေဆရာတော်ကြီးကလည်းပံ့ပိုးပေးတယ်အဲဆိုတော့အကုန်လုံးပံ့ပိုးပေးတဲ့အခါကျတော့စပွန်ဆာတွေပဲပံ့ပိုးပေးတဲ့အခါကျတော့ကျွန်တော်တို့ကဒီကလေးတွေတော့ဝန်တာရတာပေါ့ဒီကလေးတွေကိုပြည့်ပြည့်စုံစုံလေးတင် जा စေချင်တာပေါ့လေဒါမှလည်းအခုစားမပြည့်စုံသေးဘူးဒါမှလည်းပြည့်စုံအောင်လို့တော့စူးစမ်းနေကြတယ်ဆောင်ရွက်နေကြတယ်ဖက်ဖက်ကကူညီပေးတယ်လေဒါမှလည်းကြီးတဲ့မကတိုးတက်တော့ပိုးကောင်းမယ်လို့ဆိုတော့ရှိဝင်တာဝင်လေကျူစွားမှာပေါ့လေဒီတိမကဟိုပြေဆုံးလဲဆိုရင်တော့ပိုးကောင်းတာပေါ့အခုလဲပြေဆုံးလဲဆိုပေမဲ့မပြေဆုံးနိုင်သေးဘူးအခုလုံးမဲ့ဝိုင်းဝန်းပြီးတော့ကျိုးပန်းနေကြတာပေါ့စေနာရွာဟာအကျယ်ဝန်းဧကပေါင်း28ဧကရှိပါတယ်ဆရာတော်ဦးဥဒမတာရာဟာစေနာရွာလိုမျိုးရွာတွေကိုရန်ကုန်တိုင်းလှဲကူးနဲ့
ชมป์อีเน่ตองจิมิวนามาตีสาวหูเป็นเซนเนียร์ลูกไม่มาเลยครับเนี่ย